ျွန်တော်တို့လူသားတွေအတွက်အသေးရစရာအကောင်းဆုံးနဲ့အလုတ်ရှုပ်ရဆုံး၊ဂရုစိုက်ရဆုံးအချက်တော်လေးတွေဆိုရင်တော့ခွေးလေးတွေကြောင်လေးတွေပဲဖြစ်ပါလိမ့်မယ်။အကယ်၍သင်ဟာခွေးလေးတွေကိုချက်တတ်သူဆိုရင်တော့ဒီဗီဒီယိုကသင်အတွက်ပဲဖြစ်ပါလိမ့်မယ်။ကျွန်တော်တို့အနီးပတ်ဝန်းကျင်အိမ်တော်များများမှာလည်းအိမ်မွေးခွေးလေးတွေကိုစီရှိကြတာကိုလည်းမြင်ဘူးကြမှာပါ။တချို့ခွေးလေးတွေကတော့အကောင်ကြီးပြီးတော့ကြောက်စရာကောင်းပေမဲ့တချို့ခွေးလေးတွေကြတော့လည်းအကောင်သေးသေးအမွေးဖွားဖွားလေးတွေနဲ့အရန်ကိုချက်စရာကောင်းပါတယ်အကယ်၍သင်ဟာခွေးလေးတကောင်မွေးဖို့စိတ်ကူးရှိနေပြီးတော့သွားလျာကိုလည်းအချက်တော်ခွေးလေးကိုတည်သွားကြတယ်ဆိုရင်တော့ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်ခွေးလေးတွေကိုရွေးချယ်ဖို့စဉ်းစားသင့်ပါတယ်ဟုတ်ပါတယ်ကျွန်တော်ဒီကနေ့တင်ဆက်ပေးသွားမှာကတော့အကောင်သေးသေးလေးတွေနဲ့အရန်ကိုချက်စရာကောင်းလွန်နေတဲ့ခွေးလေးတွေအကြောင်းပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ TND Channel ပါကျွန်တော်တို့ TND Channel မှာဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေနဲ့ဘုဒ္ဓတရားစရာလေးတွေကိုအမြဲတမ်းတင်ဆက်ပေးနေတာဖြစ်လို့ Channel လေးကိုလည်း Subscribe လုပ်သွားပေးဖို့တောင်းဆိုလိုက်ပါရစေခင်ဗျာ။ Video သစ်တွေတင်တဲ့အခါတိုင်းမှာလည်းအမြဲတမ်းလာရောက်ကြည့်ရှုနိုင်ဖို့အတွက်ဘီနာခေါင်းလောင်းလေးကိုပါဖွင့်ပေးခဲ့ဖို့တခါတည်းတောင်းဆိုလိုက်ပါရစေခင်ဗျာ။ဟုတ်ကဲ့ပါ။ဒါဆိုရင်တော့ကျွန်တော်တို့ချက်စရာကောင်းတဲ့ခွေးလေးတွေကြောင်းခဏလောက်တွားရောက်လေပတ်ကြည့်လိုက်ရအောင်ခင်ဗျာ။နံပါတ်1 Dutch Shawn အကောင်သေးသေးခါလျားရှိရှိနဲ့ပူကွက်ကွက်လေးတွာလာနေတဲ့ခွေးလေးတွေလို့ပြောလိုက်ရင်တော့လူတိုင်းတန်းသိကြမှာပါဒီခွေးအမျိုးအစားလေးတွေဟာအရန်ကိုချစ်စရာကောင်းပြီးတော့လူတွေနဲ့ရင်းနှီးကျွမ်းဝင်ဖို့သင်ယူရတာလည်းအရန်ကိုလွယ်ကူပါတယ်ဒီအချက်ကြောင့်ပဲလူတွေတော်တော်များများဟာဒီချစ်စရာကောင်းတဲ့ Dutch Shawn ခွေးအမျိုးအစားလေးတွေကိုဝယ်ယူမွေးမြူကြတာလည်းဖြစ်ပါတယ်သူရဲ့တိတာထင်ရှားပြီးတော့လူတွေချစ်ကြတဲ့အဓိကအချက်ကတော့သူ့ရဲ့အရက်ထပ်ပိုမိုရှည်လျားနေတဲ့ခန္ဓာကိုယ်ကြောင့်ပါပဲ။နောက်ပြီးတော့သူတို့လေးတွေမှာအမွေးအပြောင်အမျိုးအစားရဲ့အမွေးရှည်အမျိုးအစားရဲ့နှမျိုးစီရှိပြီးတော့အယောင်၄-၅ယောင်လောက်လည်းရှိကြသေးပါရဲ့။အလေးချိန်ကလည်း၁၆ပေါင်ကနေ၃၂ပေါင်ကြားပြန်မြောက်ကိုအလေးချိန်ရှိကြပါရဲ့။နံပါတ်1 Try Poddle ဒီအမွေးလုံးလုံးလေးတွေနဲ့ချစ်စရာကောင်းလွန်နေတဲ့ကောင်လေးတွေကိုတော့ Puddle လို့လူသိများကြပါတယ်။အကောင်လေးတွေကလည်းတသေးလေးတွေဖြစ်ပြီးတော့3ကီလိုဂရမ်4ကီလိုဂရမ်ဝန်းကျင်လောက်ပဲအလေးချိန်ရှိကြတာပါ။နောက်ပြီးတော့သူတို့လေးတွေဟာရေထဲမှာစော့ကစားရတာကိုအရန်နှစ်သက်ကြသလိုရေထဲမှာကောင်းကောင်းပြေးနိုင်ယုံနိုင်တဲ့သဘာဝကိုလည်းပိုင်ဆိုင်ထားကြပါတယ်။သူတို့တွေမှာအယောင်ကွဲ4-5မျိုးလောက်ရှိပြီးတော့ဒီကောင်လေးတွေကိုလူတွေအဓိကလူချစ်များတဲ့အချက်ကတော့သူတို့ရဲ့ကောက်ကွေးနေတဲ့အမွေးလေးတွေကြောင့်ပဲဖြစ်ပါတယ်။အကယ်၍သင်ဟာဘီလုံးလေးတစ်ချောင်းကင်ပြီးတော့သင်ရဲ့အချစ်တော်ခွေးလေးတွေကြောင်လေးတွေရဲ့အမွေးလေးတွေကိုပတ်သက်နေရတာကြိုက်နှစ်သက်သူဆိုရင်တော့သင်ယူရသမျှကိုငိန်ခံနေမဲ့ကောင်လေးတွေကတော့ဒီဖိုတယ်ခွေးလေးတွေပဲဖြစ်ပါတယ်။နံပါတ်3 Pomeranian အကယ်၍သင်ဟာတကယ်ကိုအသေးဆုံးဆိုတဲ့ခွေးလေးတွေကိုမှပိုင်ဆိုင်ထားကြတယ်ဆိုရင်တော့ဒီကောင်လေးတွေကိုဝယ်ဖို့ပဲအကြံပေးလိုက်ချင်ပါတယ်။သင်ရဲ့ဘောင်းမီအိတ်ကတ်ထဲအထိပါထဲ့တဲ့သွားလို့ရအောင်အထိကိုသင်ငယ်လုံးနဲ့ခွေးမျိုးစားလေးပါပဲ။သူ့ကိုလူတွေချစ်ကြတဲ့အဓိကအချက်ကလည်းအဲ့ဒီလိုသူ့ရဲ့သင်ငယ်လုံးနဲ့ခန္ဓာကိုယ်အရွယ်အစားလေးတွေကြောင့်ပါပဲ။ Coffee Quart ထဲအထိပါထဲ့ထားလို့ရလောက်အောင်ကိုသင်ငယ်ပြီးတော့အမွေးပွားပွားလုံးလုံးလေးတွေနဲ့တကယ်ကိုဘောလုံးလေးတစ်လုံးလို့အသေးရစရာကောင်းစေတာတော့အမှန်ပါပဲ။သူတို့မှာအမျိုးအစားခွဲလေးတွေ4-5မျိုးလောက်ရှိပြီးတော့အယောင်တွေကလည်း18မျိုးအထိတွေ့မြင်နိုင်ပါတယ်။ကိုယ်အလေးချိန်ကလည်း3ပေါင်4ပေါင်ဝန်းကျင်လောက်သာအလေးချိန်ရှိကြပါတယ်။အမြဲတမ်းပြုံးဖြီးဖြီးနဲ့သင်ကိုကြည့်နေမဲ့ခွဲလေးတစ်ကောင်ကိုလိုချင်နေပြီဆိုရင်တော့ဒီကောင်လေးတွေကိုသာဝယ်မွေးလိုက်ကြပါတော့ဗျာ။ Number 4 French Bulldog ဒီကောင်လေးတွေကိုတော့ချစ်ကြတဲ့သူတွေလည်းတော်တော်ချစ်ကြသလိုတချို့တွေကလည်းသူတို့ရဲ့ပုံစံကိုကြည့်ပြီးတော့အမြင်ကပ်သူတွေကလည်းအမြင်ကပ်ကြပါတယ်။သူ့ရဲ့လူသိများတဲ့အချက်နဲ့လူကြိုက်များကြတဲ့အချက်ကလည်းအဲ့ဒီလိုစူပုပ်ပုပ်မျက်နှာထားရဲ့လင်းတို့နရွက်တွေနဲ့အတူတဲ့နရွက်လေးတွေရဲ့အကြောင်းပါပဲ။ဒီကောင်လေးတွေဟာမျက်နှာစူပုပ်ယုံနေမဟုတ်သေးပဲနားအဝင်ဆိုးလောက်အောင်လည်းအတန်တွေနဲ့အော်ဒတ်ကြပါသေးတယ်။လူအများစုကသူတို့ရဲ့နားမခံသာလောက်တဲ့စူးစူးနဲ့နဲ့ဟောင်းတန်တွေကြောင့်လေဒီကောင်လေးတွေကိုအမြင်ကပ်တတ်ကြပါတယ်။တချို့ကြတော့လေအဲ့ဒီလိုလူမြင်ကပ်စရာဒလေးစရိုက်လေးတွေရှိနေတာကသူတို့အတွက်ချစ်စရာကောင်းတဲ့အချက်လေးတွေဖြစ်နေတတ်ပါတယ်။
အကယ်၍တင်ဟာဘေးအိမ်နဲ့ရံဖြစ်ထားရဲဆိုရင်တော့ဒီကောင်လေးတစ်ကောင်လောက်ဝယ်မွေးပြီးတော့ပတ်ဝန်းကျင်ကိုအတန်နဲ့နှိပ်စက်လို့ရပါတယ်။ဒါမှမဟုတ်ချိန်ကေကိုတခြင်းကို Bluetooth Box နဲ့ဖွင့်လိုက်ပါ။မိတ်ကြုံတွေ့ရမှာအဆုံးပင်းနဲ့ချူစာနောက်တော့ပါတကယ်လည်းမလုပ်ကြပါနဲ့နော်နံပါတ်5 Italian Grave Hog ကျွန်တော်တို့တော်တော်များများဟာအမွေးပွားပွားလုံးလုံးလေးနဲ့ဝဝကက်ကက်ခွေးလေးတွေကိုရှာဖွေနေချိန်မှာတချို့ကတော့ဒီလိုပိန်ပိန်တော်တော်နဲ့အမွေးကက်ကက်ခွေးလေးတွေကိုမှအသေးဆွဲချက်တက်ကြပါတယ်ဒီကောင်လေးတွေကအပြုံးချိုချိုလေးတွေကိုပိုင်းဆိုင်ထားကြသလိုတနာစရာကောင်းပြီးချစ်စရာကောင်းတဲ့အသွင်သဏ္ဍာန်တွေလည်းရှိကြပါတယ်သူတို့လေးတွေဟာပိုင်းရှင်တွေအပေါ်မှာအရန်ကိုတန်ရောစင်ကြီးပြီးတော့ကယူဆိုင်တက်ကြလို့လေခွေးချစ်တတ်တဲ့သူတွေရဲ့ကြားထဲမှာနာမည်ကြီးလူသိများကြပါတယ်။ပိန်ပိန်တွယ်တွယ်နဲ့ရည်ချင်းစရာကောင်းသလိုတခါတလေမှကိုယ့်ခွေးကိုယ်တော်မှရုတ်တရက်မမြင်ပဲဝင်တိုက်နိုင်မိခြေတောင်ရှိပါတယ်။သူတို့လေးတွေကတကောင်ထဲနေရတာထက်မိသားစုနဲ့အတူနေထိုင်ရတာကိုပိုပြီးတော့နှစ်သက်တက်ကြတဲ့ကောင်လေးတွေလည်းဖြစ်ကြပါတယ်။ဒီနေ့ဗီဒီယိုမှာမြင်တွေ့နေရသမျှကောင်လေးတွေကတော့အကုန်ကိုလူချင်းစရာတွေကြီးပါပဲ။Brussels Griffin. Wow. ဒီကောင်တွေကလည်းအမြင်ကတ်ကြမဲ့လူတွေတော်တော်များကြမယ်ထင်ပါတယ်။ကျွန်တော်တို့ဟာမုတ်ဆိတ်မွေးနှခမ်းမွေးတွေနဲ့အထာကြကြနေတတ်တဲ့ဘဲကြီးတွေဆိုရင်အရန်ကိုသဘောကျကြွေတတ်ကြပါတယ်။ဒီကောင်လေးတွေကလည်းအဲ့ဒီလိုပါပဲ။အိမ်မွေးခွေးလောကမှာတော့မုတ်ဆိတ်မွေးတကားကားနဲ့အထာကြကြနေတတ်တဲ့ကောင်လေးတွေပါပဲ။ကိုယ်အလေးချိန်ကတော့ပြင်းပြ9ပေါင်ကနေ15ပေါင်အတွင်းရှိကြပြီးတော့သူတို့ရဲ့အဓိကလူသိများကြတဲ့အချက်ကလည်းအဲ့ဒီလိုခံရတဲ့မုတ်ဆိတ်မွေးတွေရဲ့ပြူးကျယ်နေတဲ့မျက်လုံးလေးတွေကြောင့်ပဲဖြစ်ပါတယ်။ဒီလိုပေဆုပ်ဆုပ်ချစ်ကန်ကန်ရုပ်လေးတွေနဲ့ကောင်လေးတွေကိုမှချစ်တတ်လိုချင်တတ်ကြတဲ့လူတွေကလည်းအများအပြားရှိနေပါတယ်။နံပါတ်9 Pecan Geeks အကယ်၍သင်ဟာနရွက်ကြီးကြီးအမွေးပွားပွားနဲ့ချစ်စရာခွေးပူလေးတစ်ကောင်ကိုရှာနေတာဆိုရင်တော့အခုတင်တွေ့ပါပြီ။ခုံဆော့ခုံဆော့သွားတက်ပြီးတော့သခင်အပေါ်ကိုချွဲတက်တဲ့ကလေးစိုးလေးတွေဆိုရင်လည်းမှန်ပါလိမ့်မယ်။ကိုအလေးချိန်ကတော့14ပေါင်ဝန်းကျင်လောက်သာရှိပြီးတော့ချစ်စရာအမူအရာလေးတွေအပြည့်နဲ့ခွေးလေးတွေပါပဲ။သင်သာဒီကောင်လေးကိုဝယ်မွေးမယ်ဆိုရင်တော့မမားဘူးလို့အကြံပေးလိုက်ချင်ပါတယ်။ဟုတ်ကဲ့ပါ။ဒီကနေ့တင်ဆက်မှုလေးကိုအဆုံးထိကြည့်ရှုပေးခဲ့ကြတာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။နောက်နေ့တွေမှာလည်းဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုအမြဲတမ်းတင်ဆက်ပေးသွားအောင်မှာဖြစ်လို့ပရိသတ်ကြီးတို့အမြဲတမ်းလာရောက်ကြည့်ရှုအားပေးကြပါအောင်ဗျ။ဟုတ်ကဲ့ပါ။နောက်ထပ်ဗီဒီယိုတစ်ပုဒ်မှာပြန်လည်ဆုံတွေ့ကြတာပေါ့ဗျာ။